အားလုံးပဲမင်္ဂလာပါ Photoshop နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ပြပြပေးသွားမယ့်အကြောင်းလေးက foreground color နဲ့ပတ်သက်ပြီးတော့ background color နဲ့ပတ်သက်ပြီးတော့အဓိကသုံးတဲ့ shortcut key လေးတွေအကြောင်းပြပြပေးသွားမယ် Okay နောက်ထပ် shortcut key လေးလည်းဆက်ပြီးတော့သုံးတဲ့ shortcut key လေးလည်းပြပြပေးသွားမယ်အဲ့တော့ကျွန်တော်တို့ဒီ Photoshop ထဲမှာဒါလေးကို foreground color လို့ခေါ်တယ်သူ့ကိုဖြည့်ခြင်းနဲ့ကျွန်တော် single click လေးနှိပ်လိုက်Photoshop ဝင်နေ single click နှိပ်ပြင်ရရင်နော် Okay ပြီးတော့ကျွန်တော် change နေတဲ့ color လေးကို change လိုက်အနီရောင်လေး change မယ်ပြီးတော့ Okay ပေးလိုက်ပြီးတော့ကျွန်တော် background color လေးကို change နေတဲ့သူ့တစ်ချက်နှိပ်လိုက်ပြီးတော့ဆိုရင်ကျွန်တော်အဝါရောင်လေး change လိုက် Okay ပြီးတော့ Okay ပေးလိုက်ဒါဆိုရင်ကျွန်တော်တို့ change ပြီးတော့အပေါ်မှာရှိနေတဲ့ color လေးက foreground color ဖြစ်မယ်အောက်မှာရှိနေတဲ့ color လေးက background color ဖြစ်လိမ့်မယ် Okay ပြီးတော့ဆိုရင်ကျွန်တော်တို့ကဒီထဲမှာစီးဖြစ်ခြင်းနဲ့ဆိုရင်foreground color လေးကိုဖြည့်ခြင်းနဲ့ဆိုရင်သူ့ရဲ့ shortcut key ကဘာဖြစ်မလဲ Alt နဲ့ backspace နဲ့ဖြစ်လိမ့်မယ် backspace မဟုတ်ဘဲနဲ့ delete key နဲ့နှိပ်လိုက်ရတယ်နော် Okay ကျွန်တော် background color လေးကိုဖြည့်ခြင်းနဲ့ဆိုရင်သူ့ရဲ့ shortcut key က control နဲ့ backspace နဲ့ဖြစ်လိမ့်မယ် Okay Alt delete နှိပ်တယ်ဆိုလည်းပဲရတယ် control delete နှိပ်တယ်ဆိုလည်းပဲရတယ် Okay အဆင်ပြေသွားပြီအဲ့တော့သူ့ရဲ့မူရင်း color တိုင်းပြန်ပြီးတော့မှလိုချင်တယ်ဆိုကျွန်တော်တို့ဘာလုပ်ပေးရမှာလဲ keyboard ပေါ်ကနေပြီးတော့မှမူရင်း color ဆိုတာကဒီ color foreground color background color မှာအဖြူမဲလေးပြန်ပြီးတော့မလိုချင်တယ်ဆိုရင် keyboard ပေါ်ကနေဒီ key လေးကိုတစ်ချက်နှိပ်ပေးလိုက်ဒါဆိုအဖြူမဲပြန်ပြီးတော့မှဖြစ်သွားပြီ Okay ပြီးသွားပြီကျွန်တော်တို့ဒီမှာနော် background color နဲ့ foreground color လေးနေရာ change နေတယ်ဆိုရင်ဒါလေးကိုနှိပ်ပေးလို့ရတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်နေရာ change သွားလိမ့်မယ်ဒါမှမဟုတ် keyboard ပေါ်ကနေပြီးတော့မှ x အဲ့ဒါလေးကိုနှိပ်ပေးတယ်ဆိုရင်လည်းပဲရတယ် Okay အဆင်ပြေနော်အဲ့ဒါဆိုရင်ကျွန်တော်တို့ change သွားလိမ့်မယ် Okay အဲ့တော့ပြီးသွားပြီဆိုရင်နောက်တစ်ခုကဘာရှိအောင်မလဲဆိုကျွန်တော်တို့ selection ပေးတဲ့အပိုင်းလေးပါနော်အဲ့တော့ပုံမှန်တိုင်းပြန်ဖြစ်သွားအောင်လို့ Alt backspace ပြန်ပေးလိုက်မယ်အဖြူပြန်ဖြစ်သွားပြီဒီမှာအဲ့တော့ layer တစ်ခုခေါ်မယ်ဆိုရင် Control Shift Alt and နှိပ်ပြီးတော့မှခေါ်လိုက်မယ် layer တစ်ခုကြာလာပြီကျွန်တော်တို့ selection လေးတွားပြီးတော့မှပေးလိုက်မယ်ပေးပြီးသွားရင် color ဖြည့်မယ်ဆိုတော့အနီရောင်လေးဖြည့်မယ်နော် Okay အဲ့တော့selection ပေးထားတဲ့စိတ်ပန်းလေးကို Alt backspace နဲ့ဖြည့်ပေးလိုက်ဒါဒီရိုးရှင်းရှင်းလေးပဲအကုန်လုံးလေးပဲတည်ပြီးသားပဲ Control D နှိပ်ပေးလိုက်တယ်ဆို selection ပြုတ်သွားပြီ Okay ပြန်ပြီးတော့မှနောက်တစ်ခါဒီမှာကျွန်တော်တို့က color ပြန်ပြီးတော့မှနောက်ဒီ color လေးမကြိုက်ဘူးနောက် color တစ်ခုသွင်းကျင်တယ်ဆိုရင်အခုဒီအချိန်မှာသွားပြီးတော့မှ Alt backspace နှိပ်လိုက်တယ်ဆိုရင်သူဒီခုနစိတ်ပိုင်းလေးတွေမဟုတ်ဘဲနဲ့သူ့ရဲ့ဒီ side ပြေးဆေးဝင်သွားတယ်အဲ့ဒါဆိုရင်ကျွန်တော်တို့အဆင်မပြေဘူးဆိုတော့ဒီ side လေးပဲဝင်ကျင်တယ်ဆိုဘယ်လိုမျိုးလုပ်လို့ရတယ်လဲဆိုတော့ကျွန်တော်တို့ control လေးကိုဖိထားပြီးတော့ဒီ layer thumbnail လေးကိုတစ်ချက်သွားပြီးတော့မှ click နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားမလဲ selection လေးပြန်ဝင်လာပြီဆိုတဲ့အချိန်မှာ Alt backspace လေးနှိပ်ပေးလိုက်တဘောကကိုက Alt foreground color ကိုဖြည့်မယ်ဆိုရင်ပေါ့ဒီပုံစံမျိုးနဲ့ရတယ် Okay အဲ့တော့ control D နှိပ်ပြီးတော့မှ selection ဖြုတ်လိုက်ပြီအဲ့တော့အဲ့မှာလေlayer တစ်ခု color တစ်ခုပေါ့နော်သူ့ရဲ့ inverse color စံညမ color ကိုသိတယ်ဆိုရင်ကျွန်တော်တို့ကဟိုပေါ့နော် foreground color background color တော့ဖြည့်မှာမဟုတ်ဘူးဒါလည်းဖြည့်ပေးလို့ရတယ်ဥပမာဒီအပြောင်လေးကိုကျွန်တော်ကဒီမှာနော် control thumbnail လေးကို click နှိပ်လိုက်ပြီးတော့ရင် control I နှိပ်လိုက်ဒါဆိုရင်အပြောင်စံညမကအဝိုင်းတော့တခါတည်းချိန်သွားပြီ Okay control D နှိပ်လိုက်ပြီးတော့ရင်ဒီအောက် layer လေးကိုသွားလိုက်နော်သွားပြီးတော့ပြီဆိုရင်ကျွန်တော်ဒီမှာသူ့ရဲ့စံညမ colorအဖြူရဲ့စံညမကအမဲဆိုတော့ control I နှိပ်လိုက်တယ်ဆိုရင်အမဲတန်းပြီးတော့ဖြစ်သွားမှာပဲဘာမှအထွေထူးဟို save ဖြစ်ပြီးတော့မှသွားချိန်ပေးရမလို့စံညမကလာချိန်မယ်ဆိုရင် control I လေးပြန်ပြီးတော့မှနှိပ်လိုက်တာဆိုရင်ပြန်ပြီးတော့မှအဖြူဖြစ်သွားလိမ့်မယ် Okay အဲ့တော့ရမယ်နော်အဲ့တော့ဒီကနေအရှိကိုဆက်သွားမယ်ဆိုရင်အခုဒီ layer အဝိုင်းလေးကိုကျွန်တော်တို့ကဟို control နဲ့ layer thumbnail လေးကို click သွားမနှိပ်ဖဲနဲ့ save ဖြစ်လို့ရလားဆိုရင်ရပါတယ်ဘာလုပ်ပေးရမှာလဲဆိုတော့ဒီမှာဒါလေးဟုတ်ပြီနော် transparent lock လေးချပေးရပါမယ် Okay အဲ့ဒါလေးကို click ချက်နှိပ်လိုက်ဒီမှာ transparent lock လေးဝင်သွားတဲ့အချိန်မှာကျွန်တော်ဒီမှာ foreground color လေးဖြည့်ကျင်တယ်ဆိုရင် Alt backspace နှိပ်ပြီးတော့မှဖြည့်ပေးလိုက်တာဆိုရင်ရသွားပြီ Okay ပြီးတော့ transparent lock လေးကိုပြန်ပြီးတော့မှသွားပြီးတော့ဖြုတ်လိုက်ပေါ့မလို့ဆိုရင် Okay အဲ့တော့ transparent lock လေးကို keyboard ပေါ်ကနေ shortcut key နဲ့ဖြည့်ကျင်တယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ပေးလို့ရတယ်လဲဆိုတော့ညာဘက် shift key ရဲ့ဘေးကမှာရှိတဲ့ slash key လေးကိုကျွန်တော်တစ်ချက်နှိပ်လိုက်တယ်ဆိုရင်သူဒီ transparent lock ဝင်သွားတဲ့အချိန်မှာကျွန်တော်တို့ကဒီထဲမှာ color AC ဖြည့်လို့ရပြီ control backspace နဲ့ဖြည့်လိုက်မယ်ဒါဆိုရင်အမဲအောင်လေးဝင်သွားပြီ Okay ရပြီအဲ့တော့လောက်ပြန်ဖြုတ်ချင်တယ်ဆိုရင် keyboard ပေါ်ကနေပြီးတော့မှညာဘက် shift key ရဲ့ဘေးက slash key လေးကိုတစ်ချက်နှိပ်လိုက်အဲ့ဒါဆိုရင် transparent lock ပြန်ပြုတ်သွားပြီ Okay အဲ့တော့ဒီ layer ကို transparent lock အနေနဲ့တစ်ခါတည်းသွားပြီးတော့မှ save ဓာတ်ရိုက်ဖြည့်ခြင်းနဲ့ဆိုရင်ကျွန်တော်တို့ခုနကတော့က control
bus pay order bus pay သုံးတဲ့အချိန်မှာ shift လေးတွဲသုံးပေးရပါမယ်ဒါဆိုရင်အဆင်ပြေပါတယ် bus pay မဟုတ်ပဲ delete နဲ့ဆိုလည်းရပါတယ် okay အဲ့တော့ခုနကတော့က order bus pay သုံးနေဆိုရင်ကို order shift bus pay လို့သုံးပေးလိုက်တယ်ဆိုရင်အဆင်ပြေပါတယ်ဒါမှမဟုတ် control shift bus pay လို့သုံးပေးလိုက်တယ်ဆိုရင်လည်းပဲအဆင်ပြေပါတယ် okay အဲ့တော့ဒီနေ့ပြောပြခဲ့တာလေးကအဆင်ပြေမယ်ထင်ပါတယ်အားလုံးပဲ thank you ပါ